ဒီတော့ဒီဘတ်ဂျက်ပါဌာန60ကြော်ရဲ့စစ်စုပေါင်းအတုံးစရိတ်ဟာဒီသာဆိုင်ရာဌာန24ခုရဲ့စစ်စုပေါင်းအတုံးစရိတ်ထက်ဘတ်ဂျက်အရာနည်းနေတယ်လို့ကရအပြည်နယ်လွှတ်တော်ပြည်သူ့ငွေစည်းရေးစောင့်ကြည့်စစ်ဆေးရေးကော်မတီကပြောဆိုလိုက်ပါတယ်။မေလ9ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့ဒုတိယအကြိမ်ကရအပြည်နယ်လွှတ်တော်အစည်းအဝေးမှာပြည်သူ့ငွေစည်းရေးစောင့်ကြည့်စစ်ဆေးရေးအဖွဲ့အဝေးဖလူဆုမြို့နယ်လွှတ်တော်ကိုယ်စားလှယ်ဥက္ကမောင်ထွန်းခေါ်နော်အီးကပြောဆိုခဲ့တာပါ။ ဒေတာအတွင်းမှာဌာနပေါင်း86ခုရှိပြီးဒေတာဘတ်ဂျက်မှာဌာနအဖွဲ့အစည်း24ခုအပဝင်သလိုအဲ့ဒီအထက်ကအစိုးရအဖွဲ့မိတ္တဥစည်းဌာနအထွေထွေအုပ်ချုပ်ရေးဦးစည်းဌာနစိုက်ပျိုးရေးဦးစည်းဌာနအာကာနဲ့ကာယပညာဦးစည်းဌာနမြို့ပြနဲ့အိမ်ရာဖွံ့ဖြိုးရေးဦးစည်းဌာနလမ်းဦးစည်းဌာနဂျေးလက်လမ်းဦးစည်းဌာနနဲ့စီပင်သာယာရေးအဖွဲ့တွေမှာအတုံးစိတ်များနေတာကိုသိရှိရကြောင်းလည်းပြည်သူငွေစည်းင်းကထောက်ပြထားပါတယ်ဒီနေ့မှာတော့ဘတ်ဂျက်ငွေစည်းင်း 哎呀，他真的不得比，一丢丢没丢，十二岁那部戏完了，看见？